Alors,ကျွန်တော်တို့ဂီတဆိုတာရှင်သန်အမြဲတမ်းရှင်သန်စီးဆင်းနေတဲ့သဘောရှိပါတယ်အဲ့တော့ကျွန်တော်တို့ရဲ့သချင်းလေးတွေကိုဆက်လက်ပြီးတော့တည်ဆောင်ရှင်သန်စီးဆင်းစေမဲ့ရွေးသက်တဲ့အဆိုတော်တွေအတွက်ကျွန်တော်သချင်းလေးတစ်ပုဒ်လက်ဆောင်ပေးခဲ့ချင်ပါတယ်ကျေးဇူးတင်ပါတယ်ပြည့်ချေရညတွေအနောက်မှာချမ်းခဲ့ပြီငါတို့တော့